水压啊，这些叫的情况安全的保护。一八年啊，一八年啊，这个压力下来降下来五点了嘛，一路出来参加了哦，都话苗苗面来的，哎呀，苗苗面来的出来参加了哦，哎，那里啊，马云啊，比较叫我知道，是吧？都话别一八五。ตัวเราเป็นเนี่ยล่ะตัวตัวกูติดเพี้ยเสียก่อนเลยอ๋อรู้สึกว่าอยู่บ้านสุราเดียจะมาทะเลวันเลยชูจ่าก่อนนะทะเลวันเลยชูจ่าเย่ทะเลวันเลยไปตีเนี่ยทะเลวันเลยไปตีเนี่ยเย่ยายเสียอายุเนี่ยตุ้มตีอยู่โอ้เสียอายุเนี่ยตุ้มตีอยู่ตุ้มชาวเนี่ยเสียอายุเนี่ยตุ้มตีอยู่ดูชาวชาติอายุเนี่ยมันที่อยู่อย่างนั้นเขาจะดอท่านลีเดวิลีเรมาพามาชาวชาติอะไรพี่ใจเนี่ยเด็กอะไรพี่ยากเดียวมันติดป่าเลยป่าเอ็นเอาส่งไปจ้ารอที่อยู่บ้านกูท่านลีเวลีกูชิวามยาเย่อยู่มาสี่เนี่ยเบียร์ยาเรียดันลูเรมุ้ยเรียกลีเลียนี่เป็นปีที่อ่ะตุ้มาเลือกชาแนนาชีเลยเลือกชาแนนาชีเลยใครอยู่บ้านอยู่บ้านขันดาเลยตุ้มาขันดาเสียเลยพี่ไอ้ดาวินเนี่ยขันดาเลยตุ้มามาตาเสียเลยพี่ไอ้ดาบินเนี่ยขันดาเลยตุ้มาตีเสียริมไปเลยจวดตีอ่ะเพราะดาวินเนี่ยขันดาเลยไอ้ดาอยู่บ้านขันดาวินเนี่ยขันดาบินเนี่ยขันดาเป็นใครขันดาวินเนี่ยขันดาสักละอยู่ในสีเสียไหมฮะไอ้สีเนี่ยฮะมาเข้าเปลี่ยนบูรณ์ลูราบอเนาะมาเข้าเปลี่ยนบูรณ์ลูราโอ้ยตัวยูดีกูปีอะไรมีอะไรเข้าเปลี่ยนเนี่ยปีอะไรบอกยาอุบารุจะเป็นเรื่องที่ยังคงไว้ถ้าสิบเดือนเสียสิบเดือนถ้าเราทำเป็นเราเป็นทำเป็นเราเป็นเนี่ยแล้วถ้าเลี้ยงเราทำเป็นสุดเลยที่จะรู้บ่โอเคจุดว่าเอ็ดลูมิโอลูลูยังไม่พอกูใจจะช่วยตัวเองช่วยกันจะโอ้ว่าไม่ช่วยใจกูใจไหมใช่ดาวิสุเพชากูเพชาไหมดีนามิสุลูช่วยใจกูใจไหมดูแลเอ็ดลูมิโอลูพี่จ่ายยังไงไม่พอตู้ดีอันหนึ่งเนี่ยได้ขั้นจะโอ้ใช่ช่วยตัวเองลูช่วยขับมาตัวขามาพี่ทำแล้วขามาพี่ก้าวไอ้กามาพี่ยังไม่ก้าวมือลุกขึ้นชี้เองวันนี้รู้เอาไว้เลยไอ้กามาเรื่องด้วยนี่นี่รักกูกะที่ดีนี่รักกูกะมาว่าเองไอ้เราเด็กนี่ลูกตาเคลียวเองเลยชูนี่เลยไม่ใช่ไอ้ที่เช่นใจเสียอะไรไม่ดีเช่นมั่วเสียอะไรไม่ดีคิดออกละเช่นอะไรลูกไม่รู้แต่ใจเสียอะไรสิรักกันเลยแต่ใจเสียอะไรไม่ดีอาตามูดีอะไรไม่ดีเออเว้ยนั่นเองยาตาดีเลยสีดำไปหมดไอ้นั่นเองยาตาดีเลยกว่าที่จะเด่นนะเขาเนี่ยชาดีสีดำเลยจะดีมากเลยไอ้เราเลยเว้ยไอ้นั่นเลยตุ้มสีย่าตาเลยตุ้มสีด้วยที่ดีเลยด้วยที่เดียร์หาตาดุนยาเนี่ยด่าเราจะนั่นเองสามีเลยดูดีมากเลยไอ้เราเลยตุ้มสีเช่นอาตาหน้ายาตาด้วยที่เว้ยไอ้งาว่าหาเลยบ่ดาริเล็บผิดสิเด้ใจดาริเล็บผิดสิเด้เอ้อนี่เนี่ยเราเตี้ยเอาชาวเนี่ยมาเว้ยเตี้ยเอาชาวนี่ไปลุเล่าเนี่ยมากระทะลิวเลยลิชุบนี่เว้ยไอ้กระทะลิวเลยลิชุบหันชุบหันยาลุปฐมฌานเราสิได้ดาสุเตกิตาสิดุติยฌานตติยฌานตรุฑฌานที่ดาเตกิตาสิได้ดาปิณสมาฌานเราที่ปอกบาริเถาะไอ้มากูอุปขาผิดบาริไอ้มากูอณีไทมันบาริဆိုရေตัวบาริล่ะဆိုปัญญาပြတ်တာปัญญาပြတ်တာริဆိုတာဒီရှင်းอ่ะแจ้เสียรู้บุญเสียรู้ဆိုละฮะตุมาไม่มีတော့เออဒီอตันก็เลยแจ้เสียรู้บุญเสียรู้ဆိုละตุมาไม่มีတော့เออล้วยဒီอนัตนี่ยะตาริเนี่ยอตุธิเนี่ยแหละใจเสียรู้มุ่งเสียรู้ก็เลยผิดไปตู้ไม่รู้ไอ้นี่อมัตติเป็ดกูเนี่ยตัวปัญญาเป็ดตาไอ้หลุปัญญาเป็ดไปรู้สึกเนาะลูอ่ะอเส้นเลยแหละชื่อได้อ่ะดิอเส้นโหตีดัดแต่อยู่บักขันน่ะแหละชื่อได้อ่ะ
အမျက်စိတို့နားတို့နှာခေါင်းတို့ရှားတို့ဆက်တဲ့ယူဘက်ခန္ဓာတွေပေါ်လာအဲ့ဒီယူဘက်ခန္ဓာတွေလည်းသူ့ရှိတဲ့အလုံးလုံးစီရမယ်အဲ့လိုပေါ်ဗျာနော်အဲ့သူ့တိုင်လုံးလုံးစီရမယ်ဟာကိုသူကနေပြီးတော့ဒီမြင်လာလဲဘာမှသိမဟုတ်တော့ဘူးအဲ့ကြားတာလည်းသူဘာမှမဟုတ်တော့ဘူးအနံ့ရတာအတွေ့အထိတွေလည်းသူကဘာမှမဟုတ်တော့ဘူးလို့ဖြစ်တဲ့ခါကျတော့အဲ့ဒီအဲ့ဓာတွေရှုမှများလို့ပြင်စပဆိုင်ရောက်ပြီဆိုရင်ဒီညာပြတ်ပြီအဲ့ဒီညာပြတ်တဲ့အတွက်ဒီလိုဖြစ်အတ္တိညာတတ္တအတ္တိညာဆိုတာတိညာမရှိတာတိညာမဟုတ်တာတတ္တကတတ္တဝါဟုတ်တယ်ဟောတိညာမရှိတော့တဲ့တတ္တဝါအဲ့တတ္တဝါဆိုတာဒီပါပဲဗျာတော့ဟောတိညာမရှိတဲ့လူဖြစ်တာတင်ညာမရှိတဲ့လူဖြစ်သွားရင်ဘူပါလုပ်လို့ရတော့မှာလဲဘယ်လိုလုံးချလို့ရတော့မှာလဲနော်အဲအဲ့လိုဆိုတော့ဟာဘယ်လိုလုံးချလို့မရပြီမလို့သူကြိုက်စရာလည်းမကြိုက်တတ်တော့ဘူးဘုရားလည်းမမုန်းတတ်တော့ဘူးလို့ဆိုတော့အမဲသူတရားရတဲ့လူလို့ဆိုတာဖြစ်သွားတော့တာပေါ့ဆက်တယ်တကယ်တော့ဒါတင်ညာပြတ်တဲ့လူပဲအဲ့ဒါကယူပစာပွားတာကြောင့်ဖြစ်ပွားတဲ့သုံးတော်ပဲလေရလာရလာပဲယူပါစာသွားတဲ့ပါလာကြီးတဲ့သွားလိုက်လို့ရှိရောက်တဲ့ပါလာဟာအတိညာတတ်တာပဲသူရဟုတ်တယ်ဒီအတိညာတတ်တွေကိုရောက်တာပဲဒါဖြင့်အယူပါကခေါ်လို့နေတဲ့ခါကျအယူပါဘာမှမရှိတာဘူးရှိပါအာဂတကိုရှုတာပါအာဂတလည်းပါပဲဟုတ်တယ်အဲ့တော့အာဂတကိုရှုတယ်ဆိုဘာမှမရှိဘူးဘာမှမရှိတာကိုသူကရှုတယ်ဆိုရင်လည်းပထမသာဟောက်ကြတော့ဒေဆိုဖြစ်ဘူးဒုတိယဇာလောက်တတိယဇာလောက်သုတ္တဇာလောက်ပြင်စပဇာရအောင်ရှုပြီဆိုတော့အယူပါတော့အဲသူလဲအယူပါအပေါက်တယ်ဆိုတာသူတောင်းပထမဇာနေဒုတိယဇာနေတတိယဇာနေတဲ့သိပ်ပွားနေဘူးလို့ပဲပြင်စပဇာကိုဒုတ်သူရောက်သွားတာကြာတော့အဲပြင်စပဇာကိုရောက်သွားပြီလို့ဆိုတဲ့ခါကျတော့အာဘာမှမရှိဘူးလို့ဆိုပါတော့ဘာမှမရှိဘူးလို့ဆိုရင်သူ့ဘယ်ဟာကိုတိတော့ပါလိမ့်ကြာတော့အော်အဲ့လိုတွေ့တော့ပါမျက်စိလည်းမရှိပါဘူး။ဒါချင်းလည်းမရှိအောင်မျက်စိနဲ့ကြည့်ရတယ်လည်းတော်ရောနေပါဒါနေကြတာလည်းတော်ရောပါတဲ့။ဟုတ်တော့ဖြစ်သွားပြန်တော့။အဲ့လိုဆိုတဲ့ခါကျနောက်ဆုံးပိတ်သူကနေဝတ္တညာနာတိညာလို့ဆိုတဲ့ဥပိတ်ကိုရောက်သွားပြီလို့ဆိုရင်အဲ့ဒီနေဝတ္တညာနာတိညာရောက်သွားတဲ့အတွက်သူဘာဖြစ်တယ်လဲလို့ဆိုဖြစ်တာဖြစ်။သူလည်းပဲပြောမကျင်တော့ဘာမှမဟုတ်တာဖြစ်ပါဘူးကိုတောင်မှတကယ်ဟောဒီပါတိရှိတယ်လို့လုံးမဟုတ်ဘူးဘိသင်္ခါရလို့ပေါ့ဟုတ်တယ်အဘိသင်္ခါရအဲအဲ့လိုမျိုးလို့အဘိသင်္ခါရဖြစ်သွားပြီလို့ဆိုတဲ့အခါကျတော့သူလည်းပဲတကယ်ကိုလိုယူချက်မှားယူလို့ပြောတာပြောကြပြီလားနော်အဲ့လိုဖြစ်တဲ့အတွက်သူကြောက်သူပြားကြောက်တယ်ပေါ့ကြောက်တယ်ပေါ့ဆိုလို့ရှိရင်သူအာကာသကိုပြတာအာကတပြတော့အာကတကိုလည်းပြီးလိုက်ပြီဆိုရင်တရားကတအတင်ဘွားဖောင်ဘွားဖောင်များလို့ရှိရင်ဝိညာဏဖြစ်ပြီးတဲ့ဘွားဖောင်ဘွားဖောင်များလို့ရှိရင်အကေတိညာဖြစ်အကေတိညာသူဘာရှိအောင်ဟာဘာမဟုတ်ပါဘူးလို့ဆိုတာမျိုးပေါ့ဗျာနောက်အကေတိညာကိုဘွားဖောင်ဘွားဖောင်များပြီလို့ဖြစ်နေဝတိညာတာဖြစ်တာအဲတင်ညာတကယ်ကိုမရှိတာတော့မဟုတ်ဘူးဒါဝင်လို့ဒီဟာလေးမှတ်မိတဲ့ဟာလေးကလွဲပြီးတကလားဘာမှမရှိတာကိုမှတ်မိတဲ့ပညာလွဲလို့ဘာညာမှမရှိတော့ဘူးဒါကနေဝသဉာဏပညာပဲအဲ့ဒီနေဝသဉာဏပညာဟာနိဗ္ဗာန်ကိုရောက်တာပဲဟောဗျာဒီကြောက်တုံးဟောတို့လည်းမှတ်တာမဟုတ်လားအဲ့လိုမှတ်တာဆိုတော့ခင်ဗျာဒါပြုတ်ကတော့သောစီစီပြီးတယ်ဗျာစိတ်စိတ်တော့ကြောက်ဟုတ်တယ်ဘာဖြစ်လို့သောစီပြီးတာလို့ဆိုတော့ကျုပ်ကမတော်ဆဖြစ်နေအဲ့ဒီကိုရောက်တာဗျာပွားလို့ရောက်တာလည်းမဟုတ်ဘူးဘာမှတရားမထုတ်ဘူးဆိုပြီးတော့တော်တဲ့နေနေရင်ကနေတော့ဟောအဲ့ဒီရောက်တာပေါ့ဗျာတော့နောက်တော့အဲ့ဒါလည်းပဲအဲ့လိုပဲနိဗ္ဗာန်လို့တော့မထင်ပါဘူးကျုပ်ကလည်းနိဗ္ဗာန်လို့မထင်မိမဲ့ကောင်းတဲ့ဟာလည်းဒီဒီပြရတာဘယ်လိုကောင်းတာတော့လို့ဆိုတော့မင်းတော်တဲ့ထွက်နေပြီမဲ့မင်းကိုယ်ကပဲတော်တဲ့ရောက်နေတာမင်းစိတ်ကတော်တဲ့မရောက်ဘူးမင်းစိတ်ကရွာသွားခြင်းသွားလိုက်မြို့သွားခြင်းသွားလိုက်တကယ်ချင်းမိတ်ဆွေတင်ကားတွေနဲ့သွားပြီးတွေ့ကျင်နဲ့တွေ့လိုက်အဲ့ဒီလိုမျိုးလိုဖြစ်နေတယ်အဲ့လိုဆိုငါစိတ်တော့ဒါတော့ထွက်တယ်လို့ဆိုရင်လူတွေရုပ်တွေထွက်လို့ဖြစ်ဘူးဟာလေတကယ်လို့စိတ်ပါထွက်ပါဖြစ်ပါလေခုကငါရုပ်တွေပဲတော်တယ်ရောက်နေတာလို့စိတ်ကတော်တယ်မှာမနေဘူးလို့
အလွယ်ဟူသွားဒီပါသွားတယ်ဆိုတော့အဲအဲ့ဒါဆိုတာကငါတော့မပြီးဘူးလို့တော်တော်တဲ့ဆိုရင်ငါမှကိုယ်ရောစိတ်ရောနှစ်ခုရှိတာနှစ်ခုလုံးတော်တဲ့နေပါကြိုက်ပါဘူးအခုလိုမျိုးလို့ဘာမှမရှိတာကိုသိသွားပြီဆိုတော့မဲငါတော်တဲ့နေဖို့ရတဲ့တော့အခွင့်ဆုံးရပြီဆိုတော့ကျုပ်ကတော့ဖြစ်တာပေါ့ဗျာအဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါကိုအဲရွာသွားတယ်ဆိုရင်အဲ့ဒီဘာမှမရှိတာကိုကြည့်လိုက်အမျိုးသွားပြီဆိုရင်လည်းဘာမှမရှိတာကိုကြည့်လိုက်လုံမှန်လုံမှန်များလာပြီလို့ဆိုတဲ့အခါကျတော့ကိုယ်အမြင်တရားမြင်နေပြန်လာကိုယ်အဝတ်ကိုတော့မှအဝတ်ကရှိလို့လားအဘာဖြစ်လို့တော့မဲအဝတ်ဆိုတာတန်းချီပင်နဲ့ဖောက်ချီပင်ရဲ့သူ့တစ်ခုတစ်ခုရက်ထားလို့ပေါ့လို့ဝတ်လို့ဖြစ်နေတာပေါ့နော်အဲ့လိုဆိုရင်ကြအတိုင်းချီဝင်တဲ့အဖောက်ချီပဲလားအဝတ်မှမဟုတ်ဘဲနဲ့ပဲဟောဒါဆိုအဝတ်မရှိတာဖြစ်သွားတာဗျာတော့အဝတ်မရှိတာဖြစ်သွားတာဒါသူ့ဟာသူပေါက်ပေါက်လာတာကြောင့်ပြောပါတယ်နောက်ကြတော့ခါကိုเจ้าကိုကြည့်လိုက်ဒါတဲလေးဟာတိုင်းတရတဲလေးလားဟုတ်ပါဘူးခါဒီတန်းနေရာရောတဲလေးလားဟာတန်းနေရာလေတဲလေးဟုတ်ပါဘူးဒီတိုင်းဒီတို့တန်းနေတို့ဆိုတာကသူ့ဝေးပြီးနေတဲ့ဟာကိုတဲလေးလို့ပြောတာပါ။ဟောအဲ့လိုဖြစ်လာတယ်။ဒါတော့အတီတဲလေးမရှိတော့ဖြစ်သွားတယ်။ဒီတဲလေးမရှိတော့ဖြစ်သွားတဲ့ခါကျတော့အဲ့လိုပဲအဝတ်တို့ကိုကိုတို့တဲလေးတို့ဘာမရှိဘူးလို့အတိအနေဝေဘာမိယာနေပြီးတော့နောက်ကြတဲ့ခါကျတော့ကိုတော်တဲ့စားထွက်တော့လေကြောက်เสียရတယ်ကြောက်တာပေါ့နော်ဒီစီရီတဲလေးစားဒီစီရီစားပြီလို့ဟာလို့တရေတွေဆိုတာရှိတယ်ဆိုဘယ်လိုဟာတော့အရင်တော့ဆိုရင်တစီเจ้าကိုပြောတွေးတော့မတွေးဘူးတွေးရင်အဲ့ဒီတွေးတဲ့အတွေ့အနေပြီးတော့ပြန်ပြီးတော့မပြောက်ဖဲနဲ့မြင်းနေပါကြောက်မြင်းနေရင်ကြောက်စရာကြီးကကိုယ်ကိုယ်လည်းဂိတ်သွားမှာလားအေးကြောက်စရာမတွေးနဲ့ဟာဆိုတော့အဲ့လိုနေရအောင်ပြောခုကြတော့ကြောက်စရာကိုတွေးရဘယ်လိုလဲဟာဘယ်လိုခြောက်တာလဲတွေးတဲ့အခါကျတော့လေไอ้ตะสีสรแล้วกูแล้วตีราแล้วพอดาแล้วตะเกชี่ราพบบ่าวดินอกจากได้ขะจะรอลา6ต้อมมาตะสีเนี่ยมีทะเบียนนี้หลอกชื่อได้อย่าจีนได้เว้ยงานั่นลาลาลา6ต้อมมางาเมิงกูตื้อเย็นนี่แหละงาแล้วเมิงเบ็ดเนี่ยมาไม่หลุดอ่ะสรเมิงแล้วก็เบ็ดเนี่ยมาหลุดบ่หูบ่อู6ต้อมมาแล้วสร6ต้อมมาเนี่ยไอ้หลุด้วยแหละตะสีเอา6เนี่ยตะสี6ตัดเลยสรติบิญีชื่อได้ด้วยไอ้ติบิญีออกตัว6ซ้ํามาเป็นชื่อเลยสิยาတော့ဘယ်လိုဖြစ်လာမှာဆိုတော့ဟာတစ်စီပြောဟုတ်ပါဘူးဟာတဲ့ဖြစ်လာဟုတ်ပါဘူးဟာတဲ့ဖြစ်လာတဲ့ခါကျတော့ဘာဖြစ်လာတော့လို့ဆိုတဲ့ခါကျတော့ကြောက်เสียဆိုဖြစ်ပါဘာဖြစ်သွားဒါအိုက်ပါနေပြီးတော့ပေါက်တယ်ဟာပေါ့ဗျာเนาะကြောက်ရင်းတော့အေးကြောက်เสียဆိုတာမရှိပါဘူးလို့ဆိုလို့ကြောက်เสียတာမရှိတာလားလို့ပြီးတော့ကျွတ်တို့ယောက်ျားလေးဆိုရလဲဖူစိတ်ရှိတာပေါ့နော်ဖူစိတ်ရှိပြီပဲအဲ့ဖူစိတ်နဲ့အာယုပြုတ်လိုက်လို့ရှိရင်အာယုပြုတ်အာယုထဲမှာထင်းလာတာပေါ့လားဘာကြိုက်ချင်တာပေါ့ဗျာဒီအဲ့ကြိုက်ချင်တာတကယ်ရှိလို့လားတဲ့သူ့တွေးပြန်တာပေါ့ဗျာသူ့တွေးတဲ့အခါကျတော့ဟာကြိုက်ချင်တာတကယ်ရှိပါဘူးဟာအလကကုစိတ်ထဲအထင်ပါပေါ့နော်ဒီအထင်ဆိုတာကသူ့ရဲ့တကယ်ဘာမှမရှိတာဟုတ်အမြင်မဲနဲ့အဲ့ဒီသွားထင်လို့အထင်ဖြစ်တာပါပေါ့ဒါနဲ့ကြိုက်ကြလည်းမရှိဘူးရဲ့ဟာလို့ဒါကြိုက်ကြလည်းမရှိကြောက်ကြလည်းမရှိဘူးသူရဲ့ဒါဘာများဘေးရတည်းရှိသေးတယ်လေပေါ့ဘာဘေးရတည်းမှမရှိတော့ဘူးလို့ထင်တော့အဲငါတော့လွတ်လပ်တာပဲဗျာလွတ်လပ်တယ်လို့ထင်တော့ဒါငါတရားရလို့လွတ်လပ်တာဖြေးလို့ငါတရားရပြီလားนี่ลุเวลุลัดนี่มาတော့เป็นเตียยะไปบ่ลุสิงาเตียยะออกถ้าบ่าอัธุโลเลยถ้าบ่บ่าบ่าอัธุเว้ยเนี่ยเตียยะลุอ่ะผิดบ่ล่ะเตียสุดาอัธุว่าล่ะลุก็ตีด่าลุตะแกตรเอออัธุตาไม่ရှိเว้ยพระเล็ดๆก็บุญนี้ดิลุลัดตัวจักรีลุสาแลตรเลยเจ้าเสียแล้วไม่ရှိเนี่ยแม้ง้อเสียแล้วไม่ရှိผิดบ่าแล้วทีนี้ว่าအဲ့လိုဆိုတော့အဲ့လိုမျိုးလို့ဖြစ်တာဆိုရင်တရားရတာပဲဖြစ်မှာပါတရားရတယ်လို့သာမင်းဖြစ်တာဆိုရင်တကယ်တော့မင်းလောက်တာပြ
လောက်တာလည်းမပြတာဘူးဗျာကိုလောက်တာမှမရှိတာကြီးဘူးဗျာနော်လောက်တာလည်းမပြတာတော့ဟာတရားတော်ဖြစ်တယ်ဘာလို့ဆိုတော့မလောက်ခဲနဲ့ရတယ်လို့ဆိုရင်ပိုက်ဆံဆိုတာတောင်မှလူအလုံးလို့ရတာနေပြီးတော့ရလာတယ်ပြည်စီလို့အလုံးမလောက်ခဲနဲ့ရလာတဲ့ပိုက်ဆံတွေခောက်ရတာလားခိုးရတာလားသုံးမို့ထားလို့မတရားတာတွေကိုရောင်းလို့ဝယ်လို့ရတာလားအဲ့လိုမျိုးဆိုရင်တော့ဒီပိုက်ဆံเนี่ยပလမဏီတွေပဲလို့ခေါ်ရပိုက်ဆံပဲပေါ့နော်အဲ့ဒီပလမဏီဟာဘာမှအတုံးမကြဘူးလို့တကယ်တော့အတုံးလို့မရဘူးလို့အဲ့လိုဆိုတော့ငါအခုရတာလည်းပဲပလမဏီလို့ပဲဘာမှမဟုတ်တဲ့ဟာကြီးပဲဖြစ်မှာပါလို့ဆိုတော့အေးဖြစ်မှာပါလို့ကပြောတာဒါကြီးတရားမဟုတ်ဘူးလို့တော့ငါမမှတ်ယူနိုင်ဘူးဗျာတဲ့လည်းတခါလာပြန်တာပေါ့နော်ကိုယ်တယောက်တည်းအငင်းပွားနေတာတလလည်းမကနလလည်းမကကြရတဲ့အခါကျတော့မဖြစ်ဘူးလို့ဒီညင်းပွားတာကြီးတော့ပြေလည်သွားအောင်လာတော့တိုက်ပါဖြစ်ပါလို့ဆိုပြီးကြလာဘာလို့ရတယ်ဆိုတော့ဣဒ္ဓာတွေလို့သူတို့တရားတွေပြနေကြတာပဲပြနေကြတဲ့အခါကျသူတို့စီကိုအာထုတ်တဲ့သူတွေလည်းရနေကြတာပဲလို့ပြရတယ်လို့ဒါလို့ဆိုရင်ဣဒ္ဓာရဲ့ခေါင်းဆောင်တရားပြတဲ့သူတွေရဲ့ထိတ်ခေါက်တွေကိုပါမယ်အရှင်ဘုရားတို့တရားရတာကိုနားဖို့ရအတွက်ဒီလိုလာခဲ့တာဗျာဒီလိုတရားအထုတ်ဖို့လာခဲ့တာမဟုတ်ပါဘူးအထုတ်ဖို့တရားဒီလိုမဟုတ်ပါနဲ့ရှင်ဘုရားတို့ရတဲ့တရားပဲဒီလိုဟောပါလို့ဆိုရတဲ့ကြာသူတို့လည်းပြောကြရတော့တာပေါ့ဗျာယောက်တင်ဘောကလည်းပြောတာပဲယောက်မကလည်းပြောတာပဲဟုတ်တော့အဲကျောင်းကလည်းဘာပြောတော့လဲတော့ပြုတ်ကိုဘလက်ဖို့ကြည့်တယ်သူတို့ရဲ့တပါရုံထဲမှာသူတို့ကိုယ်ရည်ကလေးတွေဥစဉ်ပေါက်စားလေးလည်းခေါ်ပြီးတော့ပြတယ်တော့เนาะပါပြတော့လို့ဆိုတဲ့ခါကျတော့ဘာမှမရှိဘူးလို့ဆိုတဲ့ဟာကိုပြတာပြတော့ဘာမရှိဘူးလို့ပြတယ်ဆိုတာအဲဂါထာလေးတော့မေ့နေပြီ။အဲ့ဒီဂါထာလေးရဲ့ဒုတိယပါဒမှာတော့ဘာပြောရလဲဆိုတော့ဝိဇ္ဇုပမာဒပေါ့နော်။တခါတည်းချက်စီးလက်လိုက်တယ်ဆိုရင်တိချက်စီးဘယ်ရလာတာတော့မသိဘူး။ဘယ်ရလာတာမဟုတ်ဘူး။တိချက်စီးရလည်းပဲလက်ပြီးတော့ဘယ်ဟူသွားတာတော့ဘယ်ဟုတ်သွားတာဘာလို့ပြောရတော့ဗျာเนาะလက်တော့လက်တာပဲလက်ပြီးမဲ့လည်းဘယ်ရလာတာလို့လည်းပြောပြပြမရှိဘူးဘယ်ဟုတ်သွားမှလို့လည်းပြပြမရှိဘူးခုရုပ်တန်တည်းရဲ့ဖြစ်ဖြစ်ဟာလဲအဲ့ဒီတိုင်းပဲဆိုတဲ့အခါကျတော့အာဒါမရှိရဟာပဲပေါ့တော့အဲအဲ့လိုပြလိုက်တယ်ကြာဟင်းလို့သူတို့လည်းပဲဘာမှမရှိတာကိုပြတာဆိုတော့အာယူပါပါပဲဟာပေါ့အဲ့လိုကြောက်သူမို့လဲဘာမှမရှိတာကိုပြတာဆိုတော့အာယူပါပါပဲဟာပေါ့တော့နောက်တစ်ခါဘုဂုတ်ဖြာတော်တို့လည်းပဲအဲ့လိုပဲသူတို့လည်းဖြစ်ပြပြောတာဆိုတော့သူလည်းအာယူပါပါပဲဟာပေါ့နောက်တစ်ခါမိုးတေမာစီဖြာတော်တို့လည်းပဲယူပရွှေရနေပြီးတော့အာယူပါကြီးရောက်တဲ့အခါကျတော့အာယူပါကြီးပဲလို့ရောက်တယ်လေထွက်လီဝင်လေကိုရှုထွက်လီဝင်လေကိုဟောတမတနာဆိုတော့လှုပ်လိုက်တယ်အဲတကယ်ထွက်လီဝင်လေရဲ့အဖြစ်ပြက်ကိုတည်လားအဲ့တွက်လေးဝင်လေရဲ့ဖြစ်ပြက်တည်လာဟောဥဒယဖရာသူကတော့ဖြစ်ပြက်နေတယ်ဟာပဲလို့နောက်ကျတော့ဘေကဆိုတဲ့ကြာအပြက်တွေပဲလို့နောက်ဘယဆိုတော့မလီတန်ကြီးကဘာမှမဟုတ်တယ်လည်းငါကြောက်ကြရကြီးပဲပေါ့အဲ့လိုနဲ့ခါရဲအထက်ညာညာညာနေတက်သွားတာ6ချက်လောက်ရှိတယ်ဆိုတော့9ချက်လောက်ရှိတယ်ဆိုတော့ဘာဖြစ်တော့ဆိုတော့ဒီခါရဲအဲဒီခါရရရဲ့လူမျိုးရတော့ပြေရောဟုတ်အနုလောမဆိုတော့အနုလောမညာရအောင်သူကဘာမှမရှိဘူးအဲရုပ်လုံးဝမရှိဘူးအဲလုံးဝမရှိအနုလောမညာပြီးတဲ့အခါကျတော့ဩပင်ကညာဘုရားညာနေတဲ့အခါလည်းဖြစ်သွားတာပေါ့နော်အဲလိုအပ်တယ်ပြီးတော့ခါလည်းအဲ့ဒါဆုံးသွားပြီလို့ဖြစ်တော့အဲ့ဒါမဲ့ညာလို့ပြောတယ်ပါမဲ့ညာဆိုတာဘာလို့မဲ့ညာလို့ပြောတာလဲဆိုတော့အဲ့ဒီရဲ့အာယုကနေပါဖြစ်လို့ဟောဒါဆိုရင်အာယုပါပဲမဟုတ်လားနော်အဲ့တော့ကျုပ်ကတော့ကိုယ်ဒီအာယူပါတိနေတဲ့အတိနဲ့ရှောက်ပြီးသွားရတာဆိုတော့အဲဆိုတော့အာယူပါရောက်တာပဲအာယူပါရောက်တာပဲအာယူပါရောက်တာပဲနဲ့အကုန်တိတာကတော့ဆရာကကျောက်သွင်းသွားဆိုတော့ပထမဆုံးဘုန်းကြီးကလေးကကျုပ်ကိုကျုပ်နဲ့သူ့ကြားထဲမှာဘလိုလော်ဝါးလေးဖြတ်ပြတယ်ပြီးတော့သူ့ကြားထဲမှာသူ့ခါးထဲမှာပါလာတဲ့တော်တော်လေးကိုဒီလော်ဝါးပေါ်တင်ပြီးတော့ကျုပ်ကဘေးကဘာရှိလဲတော်တော်ရှိတာပဲလို့ကျုပ်ကပြောလိုက်အဲ့တော်ရဲလေးကိုယူပြီးတော့ဒီခါကျတော့ပြန်ညက်ပြီးတော့ဆက်သူ့ပြန်မေးတယ်။ဘာရှိလဲ။ဘာရှိဘူးလေလို့ပြောပြောရတာပါဗျာ။အ
အဲကျုပ်ပြောပြီးတော့ဖြည်းဖြည်းကလေးပြန်နေမှားနေပြီးတော့ဘယ်လိုပြောလိုက်တော့လဲတဲ့ခုနတော့တွဲလေးနေသွားတဲ့နေရာရှိလားတဲ့ဟာတာတရားနဲ့ပြတာသူတို့ရတော့နာတိနေတဲ့ဟာတာမျိုးတရားပဲပေါ့ဘာမှရှိတာပြတာဆိုအဲ့ဒီကနေဖြန့်ကျက်ကြည့်လိုက်တဲ့အခါကျတော့အဲဟုတ်တယ်ဟာလို့ပေါ့ဒီတွဲပေါ်မှာဒီနာကြီးလေးရှိတယ်ဒီနိုင်လေးကိုတင်းလိုက်ပြီဆိုရင်ဒီနိုင်လေးကနေသွားတဲ့နေရာလေးကတော့ရှိလာပါခေါ့လား။ဟောကျုပ်တို့ဒီကလထိုင်မှာထိုင်နေတယ်။ဒီကလထိုင်ကနေပြီးတော့ကိုယ်နေရာကိုဝင်သွားပြီဆိုရင်ကျုပ်ကထိုင်နေတဲ့အတိုင်းခြေတော့နေရာခြေတော့ကောင်းနေရာကောင်းနေရာကြီးကတော့ရှိလာခေါ့လား။ကျုပ်တို့ကဘာမှရှိဘူးလို့ရှုတယ်ဆိုတာကလထိုင်ပုံမှာအရင်ကဘာမှမရှိတယ်လို့အဲကိုထိုင်ပြီးနောက်လည်းဘာမှမရှိတာအတူတူပါပဲလို့သာပြောဆိုတော့မဟုတ်ဘူးလို့သာထိုင်နေတဲ့နေရာကြီးထိုင်နေတဲ့နေရာကြီးဖြစ်တယ်ရှိကြမဲ့တာပဲလို့ဩအဲ့လိုမျိုးလို့သိမြင်သွားပြီဆိုဟာတကယ်တော့အယူပါဟာဒါပဲဟာလို့ဆိုပြီးကိုเจ้าကိုပြန်မှာပဲဆိုတော့အဲ့လိုပဲအောက်ပြေးလေရောက်တာပေါ့ဗျာအဲရောက်တဲ့အခါကျတော့အဲ့လိုပဲသူတို့လည်းအဲပြကြတာပဲရကြတာပဲပေါ့ဗျာရကြတာတည်းအကုန်ကပေါက်ပြီးတော့ဆိုတာအယူပါလည်းရောက်တာပဲလို့တချို့ကအယူပါအထိမရောက်သေးတဲ့တကူသိသိကြီးဖြစ်တယ်ဒီမှာကိုရောက်တာလေရှိတာပါဗျာအဲအဲ့လိုမျိုးလို့ရှိတာလေဆိုရင်ကြာငါအယူဒါအယူပါရောက်တယ်လို့မသိဘူးရတော့ငါငါသိတဲ့နေရာကြီးတော့ဥတည်နေတာပဲသူလည်းရောက်ကြပါတယ်ဆိုရင်ကြာအေးသူတို့ဟာတော့တရားမဟုတ်ဘူးဟာလို့သူတို့တရားမဟုတ်ဘူးလို့ငါကတော့တရားလားဆိုငါလည်းတရားမဟုတ်ဘူးဟာလို့ဟောပြောင်းသိပါတော့ဗျာဟုတ်ကဲ့ဒီလိုဆိုရင်သူတို့ဟာတရားမဟုတ်တာတော့ဖြစ်မပြောနဲ့သူတို့ဘာသာသူတို့ဘယ်လိုဖြစ်နေနေအဲ့လိုဆိုသူတို့ဟာငါသိတာလည်းမဟုတ်ဘူးငါဟာတရားမဟုတ်ဘူးလို့ဆိုတော့ငါသိနေတာလေဘယ်လိုမဟုတ်တာတုံးလို့ဆိုတာတိတိကျကျပဲရှာတန်းပြီးတော့အရှာခိုက်တဲ့အခါကငါလို့ဘာမှမရှိတာကိုသိတယ်ဆိုတာဘာမှမရှိတာအယုံမမဟုတ်ပဲနဲ့သိတယ်ဆိုတာစိတ်ပဲသိတယ်ဆိုတဲ့စိတ်ကဘာမှမရှိတာကိုသိတာလားပြီးဟုတ်တယ်ဘာမှမရှိတာကိုသိတာအဲဘာမှမရှိအာယုမရှိရစိတ်ဆိုတာဖြစ်လို့မရဘူးပြောင်းအာယုမရှိရစိတ်ဆိုတာဖြစ်လို့မရဘူးလို့ဆိုတော့မင်းအဲ့ဒါကိုသိတဲ့စိတ်ဖြစ်နေတယ်ဆိုရင်တော့မင်းစိတ်ဟာအာယုရှိလို့လေအဲ့ဘာမှမရှိတာဘာအာယုလဲတဲ့ဟောလို့ဘူးပြောတာဘာမှမရှိတာဘာအာယုလဲလို့ဆိုရတဲ့ကျန်ဖြေတောင်းမဖြေတတ်ဘူးမဖြေတတ်ပေမဲ့တဖြည်းဖြည်းတွေးတဲ့အခါကျတော့ဘာတွေးလာရတယ်လဲလို့ဆိုတော့ဩဘာမရှိတဲ့ဟာအာဂတပဲအာဂတဟာဘာမှမရှိတာမဟုတ်ဘူးလို့ဘာမှရှိတာမဟုတ်ဘူးလို့ကိုယ်နေပြီးအာဂတလို့သိနေတာပဲလို့ဘာဖြစ်လို့ဆိုတော့ဒါအာဂတအာယုံပေါ့လို့လုံးလိုက်တော့တာပေါ့ဗျာဒီကလထိုင်ပေါ်မှာရုပ်ထိုင်သွားတဲ့နေရာကြီးရှိတာလဲအာဂတအာယုံပဲလို့ဒီတွဲပေါ်ဒီနာကြီးတင်ထားတဲ့နေရာလဲအာဂတအာယုံပဲလို့ဩအာဂတကိုသူကအာယုံမှကိုမသိတာဟာလို့အာဂတစီကိုကိုအတိအရောက်သွားပြီဆိုရင်ဘာလို့စိတ်ကဘာမှအယုံမရှိတဲ့ဟာကိုဘယ်လိုသိနေပြီလို့ဆိုတော့ဘာမှအယုံမရှိတာဘာလို့တွေတော့မဲအဲ့ဒါပဲကျွတ်တော့နိဗ္ဗာန်လို့လည်းထင်မြင်နေတော့တာမဟုတ်လားဒါဟုတ်ဘူးဟာလို့နိဗ္ဗာန်မဟုတ်ရင်ဒါပြည့်အဲ့ဒါကြီးကဘာစိတ်တော့ဆိုတော့ဩအာဂတနိသယေဒနာစိတ်ဆိုရှိတာပဲလို့အဲ့ဒါဘာလို့ဆိုတော့အာဂတအယုံကိုအတိုင်းစားမရှိဘူးလို့ဆိုပြီးတော့သူ့ကိုသိတဲ့စိတ်ဟာအာဂတနိစ္စယနာစိတ်ပေါ်လို့ဒါကိုဘွားမများရဲ့ဝိညာဉ်နိစ္စယနာစိတ်ပေါ်လို့ဒါကိုဘွားမများရဲ့ဘာမှမရှိဘူးလို့ဆိုတဲ့ဟာသာလေသိတဲ့စိတ်ဆိုအကိစ္စယနာစိတ်ပေါ်လို့အဲ့ဒါကိုဆက်ပွားရင်ဩဒီတဲ့မြတ်တာလည်းမရှိတော့ဘူးဒါအမြင့်ဆုံးပဲလို့ဆိုပြီးတော့ဒီလိုက်တော့နေဝတိညာတာပညာယနာစိတ်ပေါ်ဟဲ့ဒါပြီးရတော့ယောဂီတွေကြီးဆိုငါတော့သိပြီဟာလို့ဗာတရားရတာမဟုတ်ဘူးဗောဗျာတကယ်တော့တရားရတယ်ဆိုတာအဲ့ဒီယောဂီစိတ်ကိုလွန်မြောက်ပါဘာလို့လဲဖြစ်လွန်မြောက်ပါဘာလို့ဆိုတော့အဲ့ဒီယောဂီစိတ်ဖြစ်နေပြီဆိုမှတော့ယောဂီစိတ်ဖြစ်တဲ့သူဟာကိုယ့်ကိုရှိတယ်လို့လည်းမသိဘူးသူများရှိတယ်လို့လည်းမသိဘူးဟုတ်တော့လားတော့အဲကိုယ့်စီကဘာပေးစီရှိရလဲမသိဘူးသူများစီကဘာယူတရားရှိရလဲမသိဘူးဟုတ်ဘူးလားလူသူရာကဒုဒ္ဒူဝဆက်ဆံရတာဟုတ်လားသူဈေးရောက်နေတယ်ဆိုရင်သူ့ဆိုင်မှာကိုလူကျင်တာရှိတယ်ဆိုရင်ကိုလူကျင်တာလိုတဲ့အခါမှာသူ့ဆိုင်သွားယူရတာဟုတ်လားသွားယူတော့လေဒီတိုင်းတော့
ရခဲ့တာမဟုတ်ဘူးဗောဗျာကိုကလည်းပဲအဲ့ဒီပစ္စည်းရဲ့တံပိုးလေးကိုကိုကတူပေးခဲ့ရတာဗောသူကလည်းပဲကိုကတူပစ္စည်းပေးလိုက်တာဟာလည်းငါပေးလိုက်တာမဟုတ်ဘူးတူပစ္စည်းရဲ့တံပိုးလေးကိုအဲဝယ်တဲ့သူပြန်နေတောင်းတာဗောပြန်လာဖတ်ပြီးပြန်လာရှိတယ်ဟုတ်ဘူးဟုတ်တယ်ဒီပြန်လာရှိတာဟောလူရဲ့တကယ်ကိုဒုံးတဲ့သူပြီးနေတာပဲဈေးဝယ်ကလည်းဈေးတဲ့ကိုပြီးနေတယ်ဈေးတဲ့ကလည်းဈေးဝယ်ကိုပြီးနေတယ်ဈေးဝယ်မရှိဘဲနဲ့ဈေးတဲ့ရလို့မရအောင်အဲဈေးဝယ်မရှိဘဲနဲ့လည်းဈေးတဲ့ရလို့မရဘူးဆိုဈေးတဲ့မရှိရင်လည်းပဲဈေးဝယ်တဲ့သူကရလို့မရဘူးဟောအဲ့လိုဖြစ်နေတာတော့အဲ့တော့လူအတယောက်နဲ့တယောက်ပြီးရနေတာပြီးရနေတာဖြစ်တဲ့အတွက်အဲ့ဒီအာဃာတဟာတော့ဖြစ်အဟုတ်မဟုတ်ဘူးပေါ့ဗျာနော်တို့တို့ကအဲ့ဒီအာဃာတစေစိတ်ပဲရှိတော့တာသူယုတ်ကမရှိဘူးဆိုတော့ပြီးလို့မရဘူးဟုတ်လားအဲဒါတော့ဖြစ်မားတဲ့ဟာပဲဆိုပြီးတော့အေးဒါလို့သူရဲ့အာဃာတကိုပင်ရောက်တယ်ဆိုရင်အာဃာတဝိဘက်လည်းပင်ဖြစ်မှာဗျာပေါ့ပထမဆုံးသိတော့အာဃာတကံစိတ်ပေါ့လေအာဃာတကံစိတ်ကလည်းကံစိတ်ဆိုတာတစ်ခါသိလိုက်တစ်ခါသိပြီးတော့နောက်တစ်ခါကျရင်တော့သူသိတာတော့အာဃာတဝိဘက်စိတ်ပေါ့လေအဲအာဂတဝိဘက်ငါမဖြစ်ကောင်းဘူးပါ့။ဘာဖြစ်လို့လဲဆိုရင်အာဂတဝိဘက်တိကပဋိတန်လေးကိုယ်ရသုတိပဲကိစ္စလေးလုံးခုဖြစ်တယ်။တံတရားလို့ပြောတာ။ညာ?တံတရားလို့မှရောက်သွား။တံတရားတဲ့ရောက်သွားတာဆိုတဲ့သူ့ရဲ့စိတ်ကကိစ္စအနေနဲ့သူ့ဒီအာဂတဝိဘက်စိတ်ကကိစ္စလုံးခုဖြစ်ရှိတယ်။ပဋိတန်တဲ့ကိုယ်ရသုတိပဋိတန်တွေမရှိရဘယ်ဖြစ်လို့မရဘူးသုတိဖြစ်လို့မရဘူး။ဒါလူပဲဟာလို့လူအပေရနေမွေးတာဆိုတဲ့ခကြလူရဲ့စိတ်ဓာတ်တွေပဲပေါ့လို့ဘယ်လိုလုပ်ပြီးတော့တရားဒါကအိုက်ပါပြမာရဲ့စိတ်ဓာတ်တွေစိတ်ဒါအိုက်ပါပြမာပါမဟုတ်ဘူးနဲ့ဘယ်လိုလုပ်ပြီးတော့အာဂတဝိဘက်ကငါဖြစ်လို့ရမှာတော့ပေါ့အဲငါဖြစ်နေတာကြီးအသေးချာသိရတာနဲ့ငါဖြစ်လို့မရဘူးလို့ကအခုပဲထုတ်တယ်လို့ဖြစ်ဘူးဟာလို့အဲမဖြစ်ဘူးဆိုရင်မဲ့ဒီအိတ်တာကိုပဲဖြစ်ရတော့မှာပေါ့เออไอ้ตาโจจินโจลั่วจินมาลูกตรุไม่ติดลุยีทาล่ะลูกตะเกไดก็รออากาตะสรโมโกอากาตะขึ้นมายีเนี่ยโมโกมาผิดตาลูกอ่ะถูกกูฮะลูกอะผิดเนี่ยแหละเออเบรุอ่ะผิดตาลูกไม่ที่อากาตะสังก็สติยาทีเดียวดูสติတော့กันไส้กูยาไอ้กันไส้สติได้ทีคราวเจออ๋อไอ้กันไส้ก็อากาตะประเสริฐฤทธิ์ขึ้นไล่ตาเว้ยลูกพอขึ้นไล่တော့ก็အာဂတပြမဖြစ်သွားတာလို့တော့ဝိဘက်စိတ်ဖြစ်ပြီလို့အဲဒီဝိဘက်စိတ်ဖြစ်ပြီလို့ထင်တော့အာဂတပြမဖြစ်သွားပြီပေါ့လို့အဲလို့ဆိုတော့အဲဘေးအာဂတပြမဖြစ်တယ်ကြိုက်ပါမလားပေါ့အာဂတပြမစီမှာမျက်စိမရှိဘူးတဲ့ဗျနားတွေနှာခေါင်းတွေရှားတွေကိုယ်တွေလည်းမရှိဘူးတဲ့သူတို့မျက်စိနဲ့မြင်စရာလည်းမတုတ်တတ်ဘူးနားနဲ့ကြားစရာလည်းမတုတ်တတ်ဘူးနှာခေါင်းတွေရှားတွေကိုယ်တွေနဲ့တွေ့စရာလည်းသူတို့မတုတ်တတ်ဘူးလို့ဆိုတဲ့အခါကျတော့အာဂတပြမကမျက်စိနာတာရှာကိုမရှိဘူးလေ။ဟာကမှမျက်စိရလည်းဖြစ်တာ။နားလည်းဖြစ်တာ။အဲ့တော့ငါတော့အာဂတဖြစ်လောက်ကလာမသိပါဘူး။ตาထဲမှာတော့အာဂတပြမချုပ်တဲ့တယ်။မျက်စိမရှိဘူး။နားမျက်စိရှိတယ်။ငါကူကအာဂတပြမဖြစ်ဘူးလို့သူပဲလုံလိုက်ပေါ့။ချုပ်တဲ့တယ်လို့ပြောတာပါပေါ့။မျက်စိမပါဘူးလို့ပြောတာမဟုတ်ပါဘူးပေါ့။ယသိဘပါရဲ့ဒီအာဂတပြပါလည်းပဲဘယ်လိုယုံကြည်လဲပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့အာပြအာဂတပြပါတော့ဖြစ်နိုင်ပါလေပေါ့နော်အာဂတပြပါလည်းလူမှာပဲဖြစ်ရပါပဲဟာလို့အဲ့လိုပဲဒီလူကအာဂတပေါ့ရဲ့အာဂတပြပါဖြစ်တကယ်လို့လူကယူပကံကိုလှုပ်လို့ရှိရင်ယူပပြပါပဲဖြစ်ပါကာမကုသိုလ်ကိုလှုပ်လို့ရှိရင်ကာမဒေဝတာပဲဖြစ်ပါကာမအကုသိုလ်ကိုလုပ်ရင်တော့ကာမအပါယပဲဖြစ်ပါဘောเนาะ။ဩလူဒီမဒီ30တဘုံကြီးကဖြစ်နေတာပါလားပေါ့။ဘာလို့ဖြစ်တာဆိုသူလှုပ်လို့ဖြစ်တာ။သူလှုပ်တာအတိုင်းသူ့ပါဖြစ်တာဆိုတဲ့ကြောင်။အေးလို့ဒီလိုဆိုရင်တော့ဖြစ်ငါ30တဘုံကြီးပြီးနေတာတော့ဖြစ်။ဘယ်တော့ပါတော့တကယ်တည်းကတော့ငါအရိယတရားသိရပါလို့။ငါရှားတာလည်းပဲအရိယတရားရဖို့အတွက်ငါတောထွက်တာလို့အခုတော့အရိယတရားဆိုတာဘယ်ဟာလို့တောင်မသိဘူးလို့အရိယတရားဟောသူပြောသူလဲဟောဘယ်မှာမတွေ့တယ်ဘူးဘယ်လိုဆိုရင်တော့ဘုရားစီသွားမှာဖြစ်မှာဆိုတော့အဲဘုရားပရိသတ်တွေ7နိုင်ကြော်ပြီဘုရားစီနောက်မှာသွားအေးဘုရားတို့ဒီဘက်သားပြီးအောင်နေကြအောင်ပါတမန်ပြဒီလိုတောက်မှာမဟုတ်ဘူး
တော့ပါလားတော့ပါတော့ပါမပြဒီဒီဘီအာရေပြည်တော်တော့အဲ့လိုတဲ့ဟုတ်ပြီကျော်စားဝယ်ရချိုးတော့ဟုတ်ပြီခု